ကျွန်တော်ရန်သူရဲ့နောက်ဆုံးအခန်းစစ်ကုန်းကိုတိတ်ပြီးပါပြီဗျ။၃ပန်းနှစ်ယောက်ရပါတယ်။၃ပန်းနှစ်ယောက်ရပါတယ်ကျွန်တော်တို့လူခန်းစစ်ကုန်းကိုမှလည်းခွေးတကောင်ကြွားထားပါတယ်ခွေးတကောင်ကြွားထားပါတယ်ဒီမှာအဲ့လေခွင့်ဒီမှာဒီလိုတော့ပြေးထားတယ်သိကြမလားသိလားကျွန်တော်ချွေပြီးအေးရဲ့နောက်ဆုံးခန်းစစ်ကုန်းကိုတိတ်ပါပြီဗျကျွန်တော်တတိယမြောက်နေမှာတိတ်ပါပြီဟုတ်ပါဟုတ်ပါဟုတ်ပါအမလေးဒီမှာလေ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 ဒီမှာမနီတရင်ဒီလိုဒီလေးလေးပါလာပါပါတော့ပါဒီကြောက်တွင်ဟိုပါပြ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  HPD ဟောဒီ HPD ဒီလိုနဲ့ပေါင်းလို့တိုက်ရပါဘူးဂျူဝမ်ဂျူဝမ်မြောက်ကြလေပေါ့ဂျူဝမ်ဟုတ်ကဲ့ဒါတော့ဒီလိုဒီမျိုးတိုက်တာဒီပြအကျင့်တိုက်တာလို့ပြောရတယ်ဒီပထမအကျင့်ကဒီမျိုးမှာဟိုဒီပေပွားကြီးတရင်မှာစတဲ့ကြောက်ဒီဒီလက်ကငါဒီမျိုးဒီမျိုးမှာစတဲ့မှာစတဲ့ကြောက်တော့ဒီ23ရင်းဒီဒီလိုပါဒီခုနကဒီတိုင်းကမှအဖြစ်တက်ပြီးတက်ရှိနေကြရပါ။အဲတကယ်လို့ပြင်းနေဒီလိုပြင်းရမှာငါပထမဆုံးဒီတော့ကနေဒီလိုပဲဒီကြွယ်ပုံဒီဘယ်တော့လဲငါသတိတယ်။ဒီအဲတော့တော့ကလေးလေးအတိတ်တော့ပြည့်နေပြီဒီနေ့စတဲ့ဒီတော့ကနေဒီကြည့်။အခုချိန်ဒီလေတော့ဒီဒီဘေးပတ်ချော်လေးဓာတ်ရီကလေးတော့တော့ပြည့်ရှိနေဒီအဖြစ်ကဒီတော့ကနေဒီလိုဒီရလမ်းဘန်ကြီးဒီဘေးမှာလေးတက်ပါကြနေလားပြည့်လို့ဟုတ်ကဲ့တော့ဒီဒီနာသမှုရည်ရဲ့ဆက်တွေ့လို့ရတဲ့တွင်ရောဒီမြင့်မြန်လောင်းနေတဲ့တို့ပစ္စည်းတော်ပေါ့ရှိတယ်။ဒီတော့မဲ့ပတ်ပြီးပြောရရှိဘူး။အဲဒီအချို့ပြောရရင်တော့ပြည်ပဒါစာကုန်ကတော့ရစေနေချက်မှရှိတော့တယ်ကြ။အဲရတော့တော့ဒီတော့များမယ်လို့ခံပါနေတယ်ကတော့ဒီဂျုံးနေတိုက်ခိုက်ကြတယ်ပေါ့တော့ဒီတော့အရင်ရတယ်ဒီလိုပြောရပြီ။ဘောမဒီမြန်မာကိုကျွန်တော်တို့ကညာရတယ်နေပေါ်ရင်းရင်းခေရမှာတယ်ကန်တယ်မပေးဘူးကျွန်တော်တို့ပြည်ပြည်ပိုင်းနေပြီအဲဒီဒီဒီကျတော့ဒီမြန်မာတို့ဒီဒီခက်ခဲနေလားဒီမြန်မာတို့ဒီလူမှာကာဂျီကောင်ကတကုန်းနဲ့ဆော်ပါလားဟိုအကန်ဒီဘုံမျိုးကတော့ထားပြီးတော့လို့ခုကတက်ခဲ့တယ်ရောဘတ်တော့တော့ခက်ခဲလို့တက်ခဲ့ရတယ်ဒီရအရမှာဒီမြန်မာတို့ဘုံကိုပြင်းတယ်ဒီလိုတတိယရည်မှာတော့ခက်တယ်လို့တော့တော့တော့ဒီလိုဒီကြေးပေးနေရတယ်။ဒီလိုဒီနေ့ဆိုရင်ဒီလိုဆက်လို့ရတယ်။သူအဖြစ်ပြောနေရတာ။ဒီလိုတော့ငါတို့ပြောစားကြည့်နေတာလည်းရပ်သားလိုက်တာကျွန်တော်ရဲ့ဒီကနေ့တည်းအစည်းအဝေးကိုဆောင်ရွက်ကြပြီ။အဲ့ဒါပြီးခဲ့လို့ရှိဘူး။အဲ့ဒီဒီဖတ်တာကရဲ့ဒီတော့ဆက်ပြီးကြောင်းရပ်သားဦးရဲ့ဆောင်ရွက်ပြည့်စုံတော့ရှိတယ်။အဲ့တော့ဒီကြောင်းကိုတော့မကြည့်ဘူးကြာ။ဒီလိုဒီလိုဒီဖြစ်ပြီးဆောင်နေရတော့ဒီဖက်ရရောတော့မှာတိတ်ဆောင်နေကြတယ်ပြီးတော့လည်းဟောလမ်းကြောင်းဒီဖက်ပြေးပြီးတော့လည်းနေပြေးနေတယ်တော့ပါးတော့ဒီဖက်ပြေးရတယ်ဖြစ်နေတယ်ဒီပရမတ်ခေါတုံးကတော့ဒီမြေကျင်မာကသူ့ရဲ့ဒီတိုက်အင်အားကအများကြီးရှိတယ်ဟောဒီကျွန်တော်ဒီမိခွန်နဲ့တို့ခလာမိခွန်နဲ့တို့တောင်းအပေါ်ရဲ့ဒီချင်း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 တက်တရားရှိတယ်အဲလုံးကတော့သူ့လေကြောင်းခံမှုကအလောက်ထိမလုပ်ဘူးပြအခုတော့ကျတော့ဒီဒီတက်ပြရတဲ့တခြားနေဒီမှာရောက်နေတဲ့အနေအထားလေးရှိတယ်။ပြီးတော့ဒီမြေဒီမှာသူတို့အင်အားတွေအလောက်ကြီးမရှိဘူးပြ။ဆိုတော့ကျွန်တော်ခံမှန်းရတော့ထိုးထိုးမှာဒီဖီတောင်းအလုံးကြီးနဲ့တထိုးလို့တော့မရှိနေတယ်။တတ်လို့တော့မရှိပြဘူးပြ။ဒီဒီတက်ခံဒီတက်တင်းလက်နဲ့ကန်ရဖွဲ့စည်းဖြစ်တဲ့ SNE လောက်သာရှိတဲ့အတွက်ကြောင့်မလို့သူတို့ဒီဖီတောင်းထိုးလိုက်ရင်တော့ဒီစားကစားအင်အားအနေချင်းနဲ့ဒီတက်တင်းလက်နဲ့ကန်ဖြစ်တဲ့ SNE နဲ့ပေါင်းပြီးတော့ထိုးလိုက်ထိုးနိုင်တယ်လို့ပဲခံမှန်းရတယ်ပြ။ပြီးတော့အခုကမြေဒီစကြောင်းမရှိပဲမရှိပြင်းနဲ့လေဒီလေကြောင်းတိုက်ခိုက်မှုကမြေမီပါဖြစ်နေတယ်နော်အဲလေကြောင်းမှုပဲသူတို့အားကိုးနေတဲ့အနေအထားဖြစ်နေတယ်ကြာဘလို့ကျွန်တော်ကတော့ဒီရှူပြည်မျိုးကိုအတန်းနိုင်ဆုံးသူတို့ပြည်ပြန်မပါအောင်တော့ကျွန်တော်လုံးဝသင်္ကင်းထားရမှာသင်္ကင်းထားမယ်လို့လည်းသတိထင်ချင်တာပါလေကြာမှာ
ုတ်ကဲ့ကျွန်တော်ဒီမနေ့ကတော့မှကျွန်တော်ဒီမြို့နယ်ဘက်ကဖားနေပြီးကွင်းစင်းပြီးတော့လိုအပ်တဲ့ဆောင်ရွက်မှုတွေစီမံနေတယ်ဒီအမြန်ဆုံး PQ တွေပြည့်ရပြောင်းဝင်နေမှုတွေ့ကျွန်တော်ကရှိပြည်မြို့တင်းပြီးရှိပြည်မြို့ထဲမှာနေရတဲ့ဒီနီးစပ်ရာရှိပြည်မြို့နီးမှာရှိတဲ့ဒီဘာတွေကိုကျွန်တော်နေနေရှင်းလင်းမယ်ဒီစကားစာကြီးအတန်ဒီကျိုးလေးတွေမရှိအောင်လုပ်မယ်ဟုတ်ပြီဆိုကျွန်တော်အမြန်ဆုံးတော့ဒီ PQ ကိုပြောင်းဝင်နိုင်အောင်တော့ဖြည့်ဆောင်ရွက်နေပါတယ်မြို့နယ်ဘက်ကဖားကလည်းဆောင်ရွက်နေပါတယ်အဲ့ဒီကိစ္စတွေ